ထမအောင်ဆုံးအနေနဲ့ကတော့ဒီပြည်တော်စုလွှတ်တော်မှာနိုင်ငံတော်သမ္မတမိခွန်းပြောမယ်ဆိုတဲ့သတင်းအကြောင်းအရကိုဥစွာတင်ဆက်ပေးချင်ပါတယ်။နိုင်ငံတော်သမ္မတဦးသိန်းစိန်ကတော့ပထမအကြိမ်လွှတ်တော်တက်တန်းကုံဆုံးမှုတရက်အလိုဒီကနေ့ဇန်နဝါရီလ28ရက်နေ့မှာပြည်တော်စုလွှတ်တော်ကိုလာရောက်ပြီးမိခွန်းပြောကြားသွားမယ်လို့သိရတယ်။သမ္မတဦးသိန်းစိန်မိခွန်းလာရောက်ပြောကြားဖို့အတွက်နိုင်ငံတော်သမ္မတရုံးကလွှတ်တော်ကိုတဝင်လှပေးပို့ထားပြီးဖြစ်ပြီးဒီကနေ့မနက်ပိုင်း 10:00 မှာလွှတ်တော်ကိုလာရောက်မိခွန်းပြောကြားပေးသွားမှာဖြစ်တယ်လို့သမ္မတရုံးဝင်ကြီးဌာနညွှန်ကြားရေးမှူးဖြစ်တဲ့ဦးစော်ထေးကနေအတည်ပြုပြောကြားပေးခဲ့ပါတယ်။ဟုတ်ပါတယ်။ဒါနိုင်ငံတော်သမ္မတအနေနဲ့ပေါ့နော်။ဒါဒီကနေ့မှာဆိုရင်ပြည်တော်စုလွှတ်တော်မှာလာရောက်မိခွန်းပြောဆိုမှုဟာဒီအစိုးရတက်တန်း5နှစ်တာကာလအတွင်းမှာဆိုလို့ရှိရင်ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးတော့ဒါမိခွန်းပြောဆိုမှာပေါ့နော်။ဒီကနေ့မနေ့မိခွန်းပြောဆိုမှုဒါဆိုလို့ရှိရင်လည်းပဲနည်းနည်းပေါ့နော်9မိနစ်ပိုင်း9နာရီမိနစ်50ကနေပြီးတော့စတင်ပြီးတော့မြန်မာတန်တဲ့ရုပ်မြင်တန်ကြားရဲ့ဒီရုပ်တန်တဲ့ Radio Season လေးဖြစ်တဲ့ဒီမြန်မာရုပ်မြင်တန်ကြားပေါ့နော် New Channel ရဲ့လွှတ်တော်ရုပ်တန်လိုင်းရဲ့မြန်မာတန် Radio ဒီကနေ့တဆင့်ဒါ Direct ထုတ်လွှင့်ပေးသွားဖို့ရှိတယ်ဆိုပြီးတော့လည်းပဲတည်ထားပါတယ်အခုဆိုရင်ဒီပထမအကြိမ်လွှတ်တော်တက်တန်းဒါကတော့ဒီခုလပေါ့နော်29ရက်နေ့မှာကုံဆုံးမှာလည်းပဲဖြစ်ပါတယ်ဒါသမရအနေနဲ့ကတော့ကုတကြေဒါလွှတ်တော်ကိုလာရောက်မှုဟာဆိုလို့ရှိရင်ဒါ3ချိန်မြောက်ဖြစ်လာရောက်မှာလည်းပဲဖြစ်ပါတယ်ဒီ2017ကနေပြီးတော့ဒီသမရအနေနဲ့ပေါ့နော်ဒါလွှတ်တော်ကိုလာရောက်ခဲ့တဲ့ဟာမှာဆိုလို့ရှိရင်ဒီ2017ခုနှစ်တုန်းကသမရတောင်လက်ခံရယူပြီးကျန်းတစ္ဆာဆိုစဉ်ကတစ်ချိန်ရယ်2014ခုနှစ်အဲ့တုန်းကဒါတစ်ချိန်လာရောက်ခဲ့ပူးတာလည်းဖြစ်ပါတယ်အခုဆိုရင်တော့ဒါတတိယအချိန်မြောက်လာရောက်တာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီကနေ့မှာဆိုရင်နိုင်ငံတော်သမရအနေနဲ့လွှတ်တော်ကိုလာရောက်မယ်ကိုပြောကြမယ်နောက်ပြီးနောက်တစ်နေ့ဇန်နဝါရီလ29ရက်နေ့မှာဆိုရင်လွှတ်တော်ကိုယ်စားလှယ်အဟောင်းတွေနဲ့နှုတ်ဆက်ပွဲနဲ့လွှတ်တော်ကိုယ်စားလှယ်အသစ်တွေကြိုဆိုပွဲကိုဒီလွှတ်တော်အတွင်းမှာရှိတဲ့ထမင်းစားခမ်းမဆောင်မှာပြုလုပ်သွားမယ်ဖြစ်ပြီးတော့ဒီလိုမျိုးပြုလုပ်လှုပ်ဆောင်မှုအတွက်ပြင်ဆင်မှုတွေကိုတော့ဇန်နဝါရီလ26ရက်နေ့ကတည်းကကြိုတင်ပြင်ဆင်ထားခဲ့တာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီနေ့ဆိုရင်ဒါ28ရက်နေ့ပေါ့မနက်ပိုင်း29ရက်နေ့ဆိုလို့ရှိရင်ဒါခုလက်ရှိကျင်းပနေတဲ့ပထမအကြိမ်ဒါလွှတ်တော်တက်တန်းဒါဆိုလို့ရှိရင်ပြီးသွားပြီပေါ့နော်နောက်တရက်နေ့ကနေပြီးတော့စတင်ပြီးတော့ဒီ2015ထွေထွေရေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့ဒါလွှတ်တော်ဒုတိယအကြိမ်ပေါ့နော်လွှတ်တော်တက်ကိုဆိုလို့ရှိရင်ပြန်လဲပြီးတော့ဒါစတင်တော့မှလည်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဆက်လက်ပြီးတော့ဒါတင်ဆက်ပေးမှာကတော့ဒီလွှတ်တော်အသစ်အတွက်ပေါ့နော်လာမယ့်လွှတ်တော်အသစ်အတွက်ကိုလွှတ်တော်ရေးရာဦးဆောင်ကော်မတီဒါကိုဖွဲ့စည်းခဲ့တယ်ဆိုတဲ့အကြောင်းအရပါ NLD အစိုးရရဲ့ပေါ့နော်လွှတ်တော်ဒီလွှတ်တော်အသစ်မှာဆိုရင်လွှတ်တော်လုပ်ငန်းစဉ်တွေဒါတွေကိုညှိနှိုင်းဆောင်ရွက်မဲ့လွှတ်တော်ရေးရာဦးဆောင်ကော်မတီကိုဆိုရင်ဒီအဖွဲ့ခေါင်းဆောင်ဦးဝင်းမြင့်နဲ့အတူပေါ့နော်အဖွဲ့ခေါင်းဆောင်ဦးဝင်းမြင့်ရဲ့နောက်တစ်ခုဆိုရင်ဒီအဖွဲ့ဝင်၄ဦးနဲ့အတူဖွဲ့စည်းလိုက်တယ်ဆိုပြီးတော့ဒါမနေ့တော့နေဆွဲနဲ့ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်နေနေရထုတ်ပြန်ကြေညာလိုက်ပါတယ်။ဆိုရတဲ့ရဲ့လွှတ်တော်တစ်ကဒီဒုတိယအကြိမ်လွှတ်တော်စည်းဝေးတွေဖြစ်တာလာမယ့်ပေါ့နော်ဖေဖော်ဝါရီလ၁ရက်နေ့မှာစတင်ဆောင်ရွက်မှာလည်းပဲဖြစ်ပါတယ်။ဒီလွှတ်တော်ရေးရာကော်မတီရဲ့အဖွဲ့ခေါင်းဆောင်ဦးဝင်းမြင့်သူအားဆိုရင်ဒီကနဦးထွက်ပေါ်ခဲ့တဲ့တရင်နေအေးရဆိုရင်ဒါပြည်သူ့လွှတ်တော်ဥက္ကဋ္ဌအဖြစ်ရာထားခံခဲ့ရတဲ့သူတူးလည်းဖြစ်ပြီးတော့ဒါမဲ့နောက်ပိုင်းမှာတော့ပေါ့နော်ဒီသတင်းတွေနဲ့ပတ်သက်ပြီးတော့အတိမပြုနိုင်ကြောင်းတော့ NLD ရဲ့ဘိုးကော်မတီကနေပြီးတော့မီဒီယာတွေကိုလည်းပဲပြန်လည်ပြီးတော့ပြောကြားခဲ့ဘူးတဲ့သူတယောက်လည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်အခုဖွဲ့စည်းလိုက်တဲ့ဒီလွှတ်တော်ရေးရာဦးဆောင်ကော်မတီမှာဆိုရင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ကအဖွဲ့ခေါင်းဆောင်အဖြစ်ပါဝင်ပြီးတော့နောက်ထပ်ဒီပြည်သူ့လွှတ်တော်ကိုယ်စားလှယ်နှစ်ဦးဖြစ်တဲ့ဒေါက်ခင်ဆန်းလိုင်နဲ့ဦးအောင်စိုးတို့ကနေအဖွဲ့ဝင်တွေအဖြစ်ပါဝင်ထားကြပါတယ်နောက်ထပ်အဖွဲ့ဝင်နှစ်ဦးအနေနဲ့ဆိုရင်အမျိုးသားလွှတ်တော်ဥက္ကဋ္ဌအဖြစ်အစောပိုင်းတုန်းကသတင်းတွေထက်ရှိထားခဲ့တဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးမန်းဝင်းခိုင်တန်းနဲ့ဦးမင်းဦးတို့ကလည်းတက်ရောက်မှာဖြစ်ပါတယ်။ဟုတ်ပါတယ်။အခုဒီဖွဲ့စည်းလိုက်တဲ့ပေါ့နော်လွှတ်တော်ရေးရာဦးဆောင်ကော်မတီဒီကော်မတီအနေနဲ့ကတော့ဒီသက်ဆိုင်ရာပေါ့နော်လွှတ်တော်ရဲ့အကြီးအမှုတွေသက်ဆိုင်ရာဒီလွှတ်တော်ရဲ့တာဝန်ရှိတဲ့သူတွေနဲ့ပူးပေါင်းပြီးတော့လွှတ်တော်အစည်းအဝေးတွေကျင်းပမဲ့အစီအစဉ်တွေရေးဆွဲတာတွေနောက်တစ်ခုကဒီလွှတ်တော်ကိုတက်ရောက်မယ်ပေါ့နော်ဧည့်သည်တွေဖိတ်ကြားနိုင်ရေးတွေလွှတ်တော်စည်းဝေးတွေလေးလာခွင့်တင်ပြမှုတွေဒါရင်နဲ့ပတ်သက်ပြီးတော့စီစစ်ခွင့်ပြုသွားဖို့တွေရဲ့နောက်တစ်ခုကဒီမီဒီယာတွေပေါ့လွှတ်တော်စည်းဝေးမှာသတင်းရယူမဲ့မီဒီယာတွေဒါတွေကိုစီစစ်ခွင့်ပြုဖို့နဲ့အခြားလွှတ်တော်ဆိုင်ရာလုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်ဖွဲ့စည်းခဲ့တာဖြစ်တယ်ဆိုပြီးလည်းပဲသိရပါတယ်ခင်ဗျဟုတ်ကဲ့ပါ